မင်္ဂလာပါခင်ဗျာ Revolut Burma Channel ကနေပြီးတော့ကြိုးစားပါတယ်သတင်းတွေကိုမတင်ဆက်ခင်မှာအရေးတကြီးအကူအညီတောင်းချင်တာလေးကတော့ကျွန်တော်ရဲ့ Channel အသစ်ကလေးကို Like and Subscribe လုပ်ပေးကြဖို့တောင်းဆိုချင်ပါတယ်ခင်ဗျာအမြဲတမ်းတင်ဆက်ပေးနေကြ Revolut Burma Channel က Warning ထိထားပြီးတော့ Channel ကနေနေတဲ့အတွက်ကြောင့်အချိန်မရွေးပြတ်သွားနိုင်တဲ့အတွက်အခုပြသထားတဲ့ Revolut Burma News Channel ဆိုတဲ့ Channel အသစ်ကလေးကို Subscribe လုပ်ပေးထားကြဖို့အတွက်တောင်းဆိုလိုက်ပါစီခင်ဗျာနာမည်ကတော့မပြောပါဘူးအနောက်က News Channel ဆိုတဲ့စလုံးလေးပဲပို့သွားတာပါရှာမတို့မှာမပူပါနဲ့အောက်က description မှာ channel အသစ်ကလေးရဲ့ link လေးကိုထည့်ပေးထားပါတယ်ခင်ဗျ subscribe လုပ်ပေးထားကြတဲ့လူကြီးမင်းများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျ Revolut Burma channel ကနေပြီးတော့ Mesla 21ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်မှာ Mesla 19ရက်နေ့ကနေပြီးတော့ Mesla 21ရက်နေ့အထိ3ရက်တာကာလအတွင်းမှာစစ်ကောင်စီရဲ့အရေးပါတဲ့ဗျူဟာဂုံးနဲ့တပ်စခန်း6ခုကို KIA ကတိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်KIA ဥဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်တဲ့စစ်ကောင်စီရဲ့အရေးပါတဲ့ဗျူဟာဂုံးနဲ့တပ်စခန်း6ခုမှာလီစုပါချောင်းဦးကာရှန် .666 ခွန်ရင်ဆိုင်ကုန်းဝူလော့ကောင်နဲ့နားဖော့ဗျူဟာဂုံးတို့ဖြစ်ပြီးတော့ KIA ကအပိသက်ထိန်းချုပ်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်ဒီကနေ့မနက်ပိုင်းမှာအကြမ်းဖက်စစ်ကောင်စီကတိုက်ခိုက်သိမ်းပိုက်ထားခဲ့တဲ့ KIA ဌာနချုပ်ဟောင်းနားဖော့စခန်းနဲ့ဦးကာရှန်စခန်းကိုပြန်လည်တိုက်ခိုက်သိမ်းပိုက်ရရှိကြောင်းကို KIA ရဲ့မြေပြင်သတင်းရင်းမြစ်ကသတင်းပေးပို့ပြောဆိုလာပါတယ်မက်စလာ21ရက်နေ့မနက်9နာရီအချိန်မှာကချင်ပြည်နယ် KIO လိုင်ဇာဌာနချုပ်အနီးမှာရှိတဲ့စစ်အင်အား150ရှိတဲ့ပါဂျိုနားဖော့စခန်းကို KIA ဦးဆောင်တဲ့တော်လိုင်းမဟာမိတ်တပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်အလားတူပဲဦးကာရှန်စခန်းကိုလည်းဒီကနေ့မနက်ပိုင်းမှာသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်မက်စလာ19ရက်နေ့မှာဝိုင်းမော်မြို့နယ်ဝူလော့ကောင်တောင်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခမရ389တပ်စခန်းနဲ့ .666 ခွန်တောင်ကုန်းမှာရှိတဲ့ခမရ31တပ်စခန်းတို့ကိုအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်1986 1989ကာလတွေအတွင်းမှာပါဂျိုနားဖော့စခန်းက KIA ရဲ့ဌာနချုပ်ဖြစ်ခဲ့ပါတယ်အဲ့ဒီအချိန်တုန်းကစစ်ကောင်စီကတိုက်လို့အဲ့ဒီစခန်းကကျသွားခဲ့မှုတယ်ဒီမနက်မှာတော့ပြန်လဲသိမ့်ပိုက်လိုက်ပါပြီ။နောက်တစ်ခါထပ်ပြီးတော့ဦးကာရှန်စခန်းကိုလည်းသိမ့်ပိုက်လို့ရပါပြီ။ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုလည်းလိုက်လံရှင်းလင်းနေပါတယ်။လမ်းကနေဖြတ်တောက်ပြီးတော့တိုက်ခိုက်ချေမုန်းနေပါတယ်လို့ KIA ရဲ့သတင်းအရင်းမြစ်ကဒီကနေ့မှဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေတွေကိုရှင်းလင်းပြောပြလာပါတယ်။လက်ရှိမှာမက်စလာ9ရက်နေ့ကနေစတင်ခဲ့တဲ့ KIA ရဲ့စစ်စင်ရေးကြောင့်14ရက်အတွင်းမှာစစ်ကောင်စီရဲ့တပ်စခန်းပေါင်း40ကျော်ကိုတိုက်ခိုက်သိမ့်ပိုက်ရရှိထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်ထိုင်းမြန်မာနယ်စပ်အနီးကြာအင်းစိတ်ကြီးမြို့နယ်ရေတရောက်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်82ဦးဟာထိုင်းနိုင်ငံထဲကိုထွက်ပြေးသွားပြီးတော့ထိုင်းစစ်တပ်ကလက်နက်တွေကိုသိမ်းဆီးပြီးစစ်သားတွေကိုထိမ့်သိမ်းထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့မက်စလာ21ရက်နေ့မနက်ပိုင်းမှာနှစ်တုပ်ခွဲပြီးတော့ထိုင်းနိုင်ငံအုံဖန်မြို့ပိုင်ခလန်ကျေးရွာအတွင်းကိုဝင်ရောက်လာခြင်းဖြစ်ပြီးတော့ပထမအတုပ်ဖြစ်တဲ့26ဦးဒုတိယအတုပ်ဖြစ်တဲ့46ဦးရောက်ရှိလာခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စစ်ကောင်စီရဲ့ရေတရောက်စခန်းအတွင်းမှာရိတ်ခါမလုံလောက်ချင်း KNLA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကစခန်းကိုတိုက်ခိုက်ဖို့အတွက်စီရေးပြင်ဆင်လာခြင်းတို့ကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေအလုံးဟာစခန်းကိုစွန့်ခွာပြီးတော့ထွက်ပြေးလာခြင်းဖြစ်တယ်လို့သိရပါတယ်။အလားတူပဲမက်လ19ရက်နေ့မွန်းလွဲပိုင်းမှာထိုင်းမြန်မာနယ်စပ်မဲတယောခီစစ်ကောင်စီတပ်စခန်းနဲ့ကာကင်းစခန်းတွေကစစ်သားအင်အား48ဦးဟာလည်းတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာထိုင်းနိုင်ငံအုံဖန်မြို့ပိုင်ခလန်ကျေးရွာတွေကိုထွက်ပြေးခဲ့တယ်လို့သိရပါတယ်။ကျေးရွာတွေကထိုင်းပြည်သူတွေဟာထိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့တံကိုတိုက်ကြခဲ့တဲ့အတွက်အဲ့ဒီစစ်ကောင်စီတပ်သားတွေကိုထိုင်းစစ်တပ်နဲ့ရဲတွေကလာရောက်ဖမ်းဆီးခဲ့တယ်လို့သိရပါတယ်။ဖမ်းဆီးတဲ့အချိန်မှာမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးကိုလက်တွေအားလုံးခေါင်းကိုတင်ကိုင်းထားပြီးတော့ဝမ်းရမှောက်ခိုင်းကတနက်တွေကိုထိုင်းစစ်တပ်ကသိမ်းဆီးခဲ့တယ်လို့သိရပါတယ်။လက်ရှိမှာမက်စလာ19ရက်နေ့ကနေပြီးတော့မက်စလာ21ရက်နေ့အထိစစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း120ဦးထိုင်းနိုင်ငံထဲကိုထွက်ပြေးရောက်ရှိနေခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ထိုင်းစစ်တပ်မင်းတို့ရှေ့မှာရောက်နေပြီ။မင်းတို့လက်တွေလေးတွေကိုမြောက်ထားလိုက်ဆလာဘီတင်ဆက်ပေးရမယ်တရင်ကတော့မကွေးတိုင်းရေနံချောင်းမြို့နယ်ရေနံချောင်းမြို့အထွေထွေအုပ်ချုပ်ရေးမှုရုံးကိုစစ်မှုထမ်းစည်ရင်ပေးပို့ပြီးတော့ပြန်လာတဲ့အုပ်ရှိကုန်ချေးရွာအုပ်စုအုပ်ချုပ်ရေးမှုတင်ဝင်းနိုင်တဲ့ထွေအုပ်စည်ရင်စမ်းနိုင်လို့ပြစ်ခတ်ရှင်းလင်းခံရပြီးတော့တည်ဆုံသွားပြီဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်မက်စလာ20ရက်နေ့ကရေနံချောင်းမြို့နယ်အုပ်ရှိကုန်ချေးရွာအုပ်စုအုပ်ချုပ်ရေးမှုတင်ဝင်းနိုင်တဲ့ထွေအုပ်စည်ရင်စမ်းနိုင်လို့ဟာရေနံချောင်းမြို့ကိုတွားရောက်ပြီးတော့စစ်မှုထမ်းလူဦးရေစီးရင်ပေးဖို့က၂ယောက်သားစိုင်းကင်နဲ့ပြန်လာတဲ့အချိန်လမ်းပိုင်းတနေရာအရောက်မှာပြည်သူ့တပ်ဖွဲ့တွေကပြစ်ခတ်ရှင်းလင်းရမှာနေရာမှာတင်ပွဲချင်းပြီးတိတ်ဆုံးသွားတယ်လို့သိရပါဗျ။လက်နက်ပစ္စည်းတွေတော့မပါဘူးစစ်သားစုဆောင်ရေးစင့်ခေါ်စားတွေပါတယ်ဘယ်အိမ်ကမောင်းမသူမဘသူဆိုပြီးတော့အဲ့လိုစင့်ခေါ်စားတွေပါတယ်စင့်ခေါ်စားနဲ့အတူမလုံမနေရဆိုပြီးတော့စမတ်ကတ်တွေလည်းပါတယ်အဲ့ဒါတွေကိုတိမ့်စီရမိတယ်မြို့နယ်ထွေအိုရုံးကိုစစ်မှုထမ်းစီရင်တွားပေးပြီးတော့ပြန်လာတဲ့အချိန်မှာရှင်းလိုက်တာပါလို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တဦးကသတင်းပေးဖို့ပြောဆိုလာပါဗျ။တေဆုံသွားတယ်အုတ်ရှိကုံကျေးရွာအုပ်စုအုတ်ချုပ်ရေးမှုတင်ဝင်းနိုင်တယ်ထွေအုပ်စရေးစမ်းနိုင်လို့ဟာ
ကျေးရွာအုပ်စုအတွင်းမှာနေတဲ့လူငယ်တွေကိုမတရားစစ်မှုထမ်းစီဖို့အတွက်အတင်းအဓမ္မလိုက်လံစုဆောင်းနေတဲ့အပြင်ငွေညစ်တောင်းခံတဲ့လူတွေလည်းဖြစ်တဲ့အတွက်တုတ်တင်ရှင်းလင်းလိုက်ရခြင်းဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ဒေါက်တိုင်အုပ်ချုပ်ရေးမှုတွေစစ်ရေးတွေဒေါက်တိုင်တွေအားလုံးကိုလုံးဝတတ်ညာမှာမဟုတ်ဘူးလို့အသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီရဲ့တပ်မ69ကအိမ်တော်တဲ့ရဲမေတွေဟာရှေ့တန်းစစ်မြေနာပြင်မှာတိုက်ပွဲအတွင်းမှာတေဆုံးပျောက်ဆုံးနေတဲ့၎င်းတို့ရဲ့လင်းယောက်ျားတွေကိုစစ်ပြေးစည်ရင်ကိုမတင်ကြဖို့အတွက်တပ်စုမှုတပ်ခွဲမှုတွေထံမှာတောင်းပန်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရှေ့တန်းစစ်မြေနာပြင်တိုက်ပွဲတွေအတွင်းမှာအသေးခံပြီးတော့အသက်ဆုံးသွားတော့လေစစ်တပ်အရာရှိပိုင်းတွေကတော့စစ်ပြေးစည်ရင်ကိုတင်ပြီးစစ်ပြေးအဖြစ်ကြီးညာခဲ့တဲ့အတွက်၎င်းတို့ရဲ့အသက်ဆုံးကြီးနဲ့အာမခံကြီးများဥပိုင်ကြီးများကိုမိသားစုဝင်တွေကခံစားခွင့်မရကြဘူးလို့သိရပါတယ်။တပ်မ69ကအိမ်တော်တဲ့ရဲမေတွေစုပြီးတော့ပျောက်ဆုံးနေတဲ့သူတို့ရဲ့ယောက်ျားတွေကိုစစ်ပြေးစည်ရင်မတင်ကြဘူးဝိုင်းပြီးတော့တောင်းပန်နေကြတယ်။ရဲဘော်ရဲဘက်စိတ်တွေလည်းမရှိကြတော့ဘူးလို့တပ်မ69နဲ့နှိစက်တဲ့တပ်တွင်းသတင်းရင်းမြစ်ကပြောကြားလာပါတယ်။စစ်ကောင်စီတပ်ကတပ်ရင်းတပ်ဖွဲ့ဝင်တွေဟာ2021ခုနှစ်ဖေဖော်ဝါရီလကစတင်ပြီးတော့စစ်စင်ရေးဝင်နေကြရတာဖြစ်ပြီးစစ်တပ်ကချမှတ်ထားတဲ့စစ်စင်ရေးကာလ6လဝင်6လနားဆိုတဲ့ကျင့်ထုံးနည်းပြဟာစနစ်တည်းအတိုင်းမဟုတ်တော့ဘဲနဲ့ဒီကနေ့အချိန်အထိကိုနောက်တန်းကိုမပြောင်းနိုင်မဲနဲ့တိုက်ပွဲမှာပဲတေဆုံးနေကြရတယ်လို့သိရပါတယ်။လူအင်အားလက်နက်အင်အားမမျှလို့စစ်ကြောင်းလိုက်နောက်ပြန်ဆုတ်လာရင်းနဲ့လမ်းမှာပျောက်နေရင်လဲစစ်ပြေးစင်ကြီးညာတာပဲပတ်စံတွေမပေးခြင်းလို့ဒီလိုလုပ်နေတာဒီလိုသာဆက်လုပ်နေမယ်ဆိုရင်တတ်မှလိုက်အကုန်လုံးအလံဖြူထောင်ပြီးတော့အလင်းဝင်ကုန်ကြတော့မှလို့၎င်းကပြောဆိုခဲ့ပါတယ်။ဒါအပြင်စစ်ကောင်စီတပ်ကအရာရှိတွေဟာလက်အောက်ငယ်သားတွေကိုနောက်တန်းကိုပြန်ဖို့အတွက်စေလွတ်ခြင်းမရှိဘဲနဲ့ရှေ့တန်းမှာမတန်တဆခိုင်းစေပြီးတော့နောက်တန်းမှာရှိတဲ့အိမ်တောင်တွေရဲမေတွေနဲ့အသက်မပြည့်သေးတဲ့ကလေးငယ်တွေကိုကင်းဆောင်ဂိုင်းမှုများနဲ့တိုက်ပွဲဖြစ်ပွားနေတဲ့တိုင်းသားနေမျိုးတွေမှာလည်းရဲမေတွေကိုဂရုကျင်းထဲမှာကင်းဆောင်ခိုင်းနေမှုတွေရှိနေတယ်လို့သိရပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ကနေမျိုးတချို့နဲ့စစ်မျက်နှာဖွင့်ထားတဲ့နေရာတွေမှာစစ်ရေးရှုံးနိမ့်နေပြီးတော့တေဆုံးသွားတဲ့စစ်ကောင်စီတပ်သားတွေရဲ့ခံစား권တွေကိုတော့မိသားစုဝင်တွေကိုမပေးဘဲတပ်ပြေးစစ်ပြေးဖြစ်ချိန်ညာနေတဲ့အတွက်တပ်မ69ကရဲမေများကအခုလိုပဲဝိုင်းဝန်းတောင်းပန်နေရခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီတပ်မ69ဟာအလဲပိုင်းတိုင်းစစ်ဌာနချုပ်နယ်မြေဖြစ်တဲ့မန္တလေးတိုင်းမိထီလာမြို့နယ်အခြေစားချင်းမြန်တပ်မဌာနချုပ်ဖြစ်ပြီးတော့ပင်မတိုက်ခိုက်ရေးအကူတိုက်ခိုက်ရေးရွှေလျားတိုက်ခိုက်ရေးနဲ့စစ်ကစားခြင်းစတဲ့ဂန္ဓာတွေကိုတာဝန်ယူရတဲ့တပ်မဖြစ်တယ်လို့သိရပါတယ်။တပ်မ69ဟာမုံကုန်းနဲ့ရှမ်းပြည်နယ်တို့မှာအရင်ကတည်းကစစ်စင်ရေးဝင်နေကြရတာဖြစ်ပြီးတော့စစ်ခေါင်းဆောင်တွေကိုယ်တိုင်ကအားထားရတဲ့တပ်မတစ်ခုလည်းဖြစ်တယ်လို့သိရပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ရဲ့1027စစ်စင်ရေးမုံကိုတိုက်ပွဲမှာတပ်မ69ကဘုံမူးချုပ်အောင်ကျော်လွင်တေဆုံးခဲ့ပြီးတော့တပ်မမူဘုံမူးချုပ်အဆင့်ရှိတဲ့သူတေဆုံးခြင်းဟာစစ်ကောင်စီတပ်ကတော်လှန်ရေးကာလ1027စစ်စင်ရေးတိုက်ပွဲအတွင်းမှာယာဒူးကြီးတဲ့သူတအူးပထမဦးဆုံးတေဆုံးခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီတပ်မ69ဟာစစ်ကောင်စီကအာဏာမသိမ်းမီကတည်းကမုံကိုနဲ့ရခိုင်ပြည်နယ်တွေမှာကျူးလွန်ခဲ့တဲ့လူအခွင့်အရေးချိုးဖောက်မှုများကြောင့်အမေရိကန်နိုင်ငံကအရေးယူတန်းခတ်ပိတ်ဆို့ထားတဲ့တပ်မဖြစ်တယ်လို့လည်းသိရပါတယ်။စစ်ကောင်စီကနိုင်ငံတော်အာဏာကိုအတင်းအဓမ္မသိမ်းယူပြီးတဲ့နောက်ပိုင်းမှာသခိုင်းတိုင်းမှာရှိတဲ့ပြည်သူများကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုများနဲ့လူအခွင့်အရေးချိုးဖောက်မှုများကြောင့်ထပ်မံပြီးတော့အရေးယူတန်းခတ်ပိတ်ဆို့ခြင်းခံထားရတဲ့တပ်မလည်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းဒေါ်ပုံမြို့နယ်မှာမြေဖြစ်တဲ့သူကစစ်မှုထမ်းတဲ့ဆရဲနဲ့မှပါသွားတဲ့အတွက်ကြောင့်အဖွားဖြစ်တဲ့သူကစိတ်ထိခိုက်ပြီးဂျပန်တရားဟောင်းပေါ်ကနေခုံချတက်တည်မှုဟာမက်စလာ20ရက်နေ့မနက်အစောပိုင်းကဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မက်စလာ20ရက်နေ့မနက်ကဒေါ်ဘုံဘက်ကတရားဟောင်းပေါ်ကနေပြီးတော့အဖွားအိုတူခုံချပြီးတော့တက်တည်သွားတာပါ။မနေ့ညကအဖွားနဲ့အတူမြေးဖြစ်တဲ့သူကစစ်မှုထမ်းစီရင်နေပါတယ်ဆိုပြီးတော့ရက်ကွက်အုပ်ကြီးတွေကလာခေါ်သွားလို့စိတ်ထိခိုက်သွားတာပါ။ဒါကြောင့်သူ့မြေးအပြင်သွားတော့မှအဖွားကတရားပေါ်ကနေခုံချပြီးတော့ကိုကိုကိုတက်တည်သွားတာပါလို့ဒေါ်ဘုံမျိုးနယ်ကပြည်သူတွေကပြန်လည်ပြောပြခဲ့ပါတယ်။တရားပေါ်ကခုံချအဆုံးစီရင်သွားတယ်။အဖွားရဲ့အသက်ကတော့65နှစ်ဝန်းကျင်အရွယ်ရှိပြီးမြေးဖြစ်တဲ့သူရဲ့အသက်ကတော့20ကျော်အရွယ်ရှိပြီလို့သိရပါတယ်။ဒေါ်ဘုံမျိုးနယ်ရမုံနာနှစ်ရက်ကွာမှာနေထိုင်ရတဲ့သူတွေဖြစ်တယ်လို့စုံစမ်းသိရှိရပါတယ်။အဖွားဟာအသားဖြူပြီးတော့ကျန်းမာတန်ဆွမ်းတဲ့ခန္ဓာကိုယ်ရှိတဲ့သူလည်းဖြစ်တယ်လို့သိရပါတယ်။တခြားဒေသခံ3ဦးကလည်းတေဆုံးသွားတဲ့သူဟာမြေးဖြစ်တဲ့သူစစ်မှုထမ်းဖို့အတွက်ခေါ်ဆိုခံရပြီးတော့စိတ်ထိခိုက်တဲ့အတွက်ကိုကိုကိုအဆုံးစီရင်သွားတာဖြစ်တယ်လို့အတိအပြုပြောဆိုခဲ့ပါတယ်။တေဆုံးသွားတဲ့အဲ့ဒီအဖွားရဲ့ရုပ်အလောင်းကိုတော့ MZK အယောင်အသွေးမဲ့တောင်ညွတ်လူငယ် Happy အဖြူရောင်မြစ်တာတစ္ဆာမန်တိုင်းလူမှုကူညီရေးအသင်းတို့ကတရားအောက်ခြေကနေပြန်လည်တေဆောင်ပေးခဲ့ပြီးတော့ဆေးရုံကိုတေဆောင်သွားတယ်လို့သိရပါတယ်။တနင်္ဂနွေလုံးအတိုင်းအတာနဲ့စစ်ရှုံးနေတဲ့စစ်ကောင်စီကဖေဖော်ဝါရီလမှာစစ်မှုထမ်းဥပဒေကိုထုတ်ပြန်ခဲ့ပြီးတော့စစ်ကောင်စီစိုးမိုးထားတဲ့ဒေသတွေမှာရှိတဲ့လူငယ်တွေကိုမဲနိုင်ပြီးတော့ဖြစ်စေအဆင်ပြေသလိုရွေးချယ်ပြီးတော့ဖြစ်စေချင်းချောက်ပြီးတော့စစ်သားတက်လုပ်ဖို့အတွက်ခေါ်ဆောင်ရက်ရှိတယ်လို့သိရပါတယ်။ဒါကြောင့်
စစ်ကောင်စီလိုချင်နေတဲ့အသက်18နှစ်ကနေ35နှစ်အတွင်းလူငယ်တွေရှိတဲ့မိသားစုဝင်တွေဟာတော့ကရောက်နေကြရပြီးလူငယ်တချို့ဟာတော်လိုင်းရဲ့အဖွဲ့ထံကိုသွားရောက်ချင်းတချို့ကတော့ပြည်ပကိုအလုံးလုံးဖို့အတွက်ကြောင်းတက်ရန်ထွက်ခွာချင်းစသဖြင့်ပြုလုပ်နေကြတယ်လို့သိရပါတယ်ငွေကြေးနဲ့အဆက်အသွယ်မရှိတဲ့လူငယ်များမိသားစုကိုအိမ်မှာအလုံးလုံးပေးပြီးတော့စောင့်ရှောက်ပေးနေရတဲ့လူငယ်တွေကတော့မိသားစုနဲ့ဝေးရာကိုထွက်ခွာဖို့အတွက်အခက်အခဲတွေ့နေကြတယ်လို့သိရပါတယ်ဒါကြောင့်အခုအချိန်ဟာလူငယ်များမိဘဆွေမျိုးများအတွက်တော့ကအများဆုံးရောက်ရတဲ့အချိန်ဖြစ်တယ်လို့ပြည်သူတွေကပြောဆိုနေကြပါတယ်ဒီအချိန်တွေမှာစစ်သားတဲ့အဖြစ်နဲ့ခေါ်ဆောင်ခံရသူများမိသားစုဝင်များဟာကြောက်ရွံ့စိုးရိမ်နေကြရပြီးတော့တေချောင်းကြံစီမှုတချို့လည်းရှိလာခဲ့တယ်လို့သိရပါတယ်မက်လာတတိယအပတ်ကအေအာဝတီတိုင်းမှာစစ်သားတဲ့စုဆောင်ခံရတဲ့လူငယ်နှစ်ဦးဟာအစိတ်တောက်ပြီးတော့တေချောင်းကြံစီခဲ့ကြတယ်လို့ဒေသခံတချို့ကပြောကြားထားပါတယ်ဒါကြောင့်တော်လိုင်းရဲ့အဖွဲ့တွေကလူငယ်တွေအနေနဲ့စစ်သားတဲ့အဖြစ်နဲ့စုဆောင်ခြင်းမခံဘဲတော်လိုင်းရဲ့အဖွဲ့တွေနဲ့ဆက်သွယ်ပူးပေါင်းပြီးတော့စစ်ကောင်စီအုပ်စုကိုတော်လှန်ဖို့အတွက်ဖိတ်ခေါ်တိုက်တွန်းနေကြကြောင်းသတင်းရရှိပါရယ်ခင်ဗျာအခုလိုမျိုးမြန်မာနိုင်ငံအတွင်းမှာဖြစ်ပွားနေတဲ့စီးရီးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma YouTube Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ